ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမိုးကုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်14ရက်5လ62ခုနှစ်၌ဟောကြားဆုံးမတော်မူသောပြုံးသည်နှင့်မဲ့သည်တရားတော်ရဟန်းဘုရမေကြီးမေးရှင်တရားတဲ့ဒီလိုချင်းတွေ့ရတဲ့လူတွေအလုံးမဲ့ယူရင်းနဲ့လည်းရှိတယ်ရှိတဲ့ချိန်မှာပြန်ကြည့်ကြတယ်ရှင်အကြောက်ပြီးပြန်ကြတာကြည့်ပဲမိတယ်မြင်နေမြင်ရတယ်ဒီလိုတွေ့ရတဲ့ကိုယ်ကြောင့်ကိုယ်စဉ်းစားရကြောက်တယ်မှာပါပဲတခါရင်ယူထားတယ်လို့ပြောကြောက်ဒီလိုဘာမှအခုကြောက်တာပဲတရားရည်ပဲလို့သူရည်ရှိတယ်။ဇာနုဘုံဘုံနာရနာ။ဘယ်ရရှိလိုက်။ဘုံနာတဲ့။ကြောက်တည်တဲ့ပုဂ္ဂိုလ်လည်းရှိတယ်ကွာ။ဒုံတည်တဲ့ပုဂ္ဂိုလ်လည်းရှိတယ်ကွာ။နှမျိုးရှိတယ်။ဒီတဲ့ကမနာ။ကြောက်တည်တဲ့ပုဂ္ဂိုလ်လည်းရှိတယ်။မကြောက်ဘဲနဲ့ဒုံတည်တဲ့ပုဂ္ဂိုလ်လည်းရှိတယ်။ဘာမျိုးရှိတယ်ဘုမားကြီးကတော့ဉာဏ်ဉာဏ်ကောင်းပြီပုံနာရခြင်းသေရည်ပေါ်မှာကိုကြောက်လန့်ပြီးပေးကြတာပဲတရားမှာကြောက်ပြီးပေးကြတဲ့ပုဂ္ဂိုလ်ကြီးပဲလို့သူရှိပါလေဒါဘုရားရဲ့ဒီတိုင်းနဲ့စွဲထားတာပဲမကြောက်ဖင်းနဲ့ပေးတယ်တရားမှာမရှိဘူးတရားမှာကြောက်ပြီးပေးကြတဲ့လူကြီးပဲလို့အယူရှိပါလေတဲ့ဘုရားကဟေ့ကြောက်သေးတဲ့ပုဂ္ဂိုလ်တစ်မျိုးပေါ့မကြောက်ဘဲနဲ့ပြုံးပြီးသေးတဲ့ပုဂ္ဂိုလ်တစ်မျိုးပေါ့နှမျိုးရှိတယ်လို့ဘုရားကဖြေရှင်းညဘယ်နှယောက်ရှိတော့ဘုရားကြောက်သေးတဲ့ပုဂ္ဂိုလ်ရှိတာလို့ကပြုံးပြီးမကြောက်ဘဲနဲ့သေးတဲ့ပုဂ္ဂိုလ်လဲရှိတာပဲဟမ်ဘုရားဒီနေ့ရောရတဲ့ကြောက်ကြီးသေးကြတယ်ကြောက်လန့်ပြီးသေးကြတယ်လို့ပဲယူရှိပါတယ်အဲဒါကိုရှင်ဘုရားကြောက်တဲ့ပုဂ္ဂိုလ်နဲ့မကြောက်တဲ့ပုဂ္ဂိုလ်ရှင်းပြီးဒီကလာပြောင်းမအောင်ဆိုတော့ဘုရားခင်ကလည်းရှင်းပြတယ်လို့ဒီကလာမှလည်းအောင်မရနော်ဘာကြောင့်ဒီတရားဆရာဝန်ကြီးဆွာလာပါလိမ့်မလို့မမကြီးတို့ကမမများလို့မေးလို့ချင်းဒီလမ်းဒီကံကမလောရံတော့မှာပုဂ္ဂိုလ်ကြောက်နေတဲ့ပုဂ္ဂိုလ်များဘာချွင်းချက်ရှိလို့ဒုန်းတဲ့ပုဂ္ဂိုလ်များဘာလုံလောက်လို့ဆိုတာတော့ဘောလားကြောက်နေတဲ့ပုဂ္ဂိုလ်များဘာချွင်းချက်ရှိလို့ဆိုတာပေါ်ပါလိမ့်ဘယ်ဝန်ဒီကံကမကြောက်မနာမနဲ့သိသွားတဲ့ပုဂ္ဂိုလ်ကဘယ်ဟာပြည့်စုံလို့ဆိုတာပေါ်ပါလိမ့်မယ်နော်ဒါဒါဖြင့်ဆိုကြည့်လို့ရေးကြည့်တာပေါ့ကြည့်ဦးလားနဗရရုံးကလေကြည့်ဦးလားတွေ့ရမှာကိစ္စလားမတွေ့ရမှာကိစ္စလားကဲဖြစ်ကြည့်ကြတွေ့ရမှာကိစ္စလူတိုင်းလို့ဆိုတော့ဘာမှညံ့ဘူးလူသေးလားမလိုတော့ပါအဲ့ဒါကြောင့်ဒီစားရေးပြီးကြလားဘုဒ္ဓံသာရေးဒီပဲကဘုဒ္ဓသွန်းသိနေနော်ဘာလဲကြောက်ပြေဘုရားရှင်ပြပြေလင်းမျိုးရှိတယ်ကွာကြောက်ချင်းကြံလင်းမျိုးရှိတယ်ကွာကြောက်ချင်းကြံလင်းမျိုးရှိတယ်လို့မှတ်ထားမယ်နော်ဘာတွေလူမျိုးတွေရှိတယ်ဆရာကျန်ပြီးကလာထားကြအဲ့ကြောင့်ပြီးကြတာကိုယ်လည်းဒီသေမဝေဒနာကရောက်ဒါရင်းနေတော့ဖြင့်ဘာလို့ဒီရှိနေတယ်ဖြင့်ခွဲကြီးခွဲရတော့မှာပဲလို့ငါကစွန့်နေတဲ့ပုဂ္ဂိုလ်ဒီကနေ့ရလာတဲ့အခါကျတော့ဒီ
င်ရှင်တွေလည်းမခွဲရှင်တာနဲ့သူတွေလည်းမနှောင်းမကြာရမှုတွေရောက်ချင်းလာညနေတခါတည်းဖြစ်လာတယ်ကျင်းရသာသမီနဲ့ဒီအင်းခင်ပေါ်ရဲ့ပုဂ္ဂိုလ်များကလည်းဒီအနိဋ္ဌကာလမှာသူမချမ်းသာလည်းမချမ်းသာလည်းတရားမှကြောက်ပြီးသိလိုက်တယ်။ဟုတ်။ကျန်။ကြောက်တယ်ဆိုတာလေးရှင်းပြပါမယ်။ကြောက်တယ်ဆိုတော့ဒေါသမှပြီ။ကိုယ်ဖြစ်ချင်တာဖြစ်တာ။မဖြစ်ချင်တာဖြစ်တော့ဘာခေါ်ရလဲ။အဲ့တော့ဆိုတော့ဒေါသမှကဒုက္ခပရိဒီဝဒုက္ခဒေါမသဆိုတဲ့လေ့လည်မလား။မှန်ပါဗျာ။ဒုက္ခရောမှလည်းပေးသွားတော့ကိုမသိလို့ကြောက်တာဒုက္ခသစ္စာဒုက္ခသစ္စာမသိလို့ကြောက်သွားတော့ဝိဇ္ဇာသိချက်သင်္ခါရပဲလှည့်ဒုက္ခရောမှသာဥပါယသာဝိဇ္ဇာသင်္ခါရဝိညာဉ်ဆိုတော့အတ္တပရိစ္ဆေဝိညာဉ်မလားဘူးအဲ့ဒါကောင်းမင်းနဲ့ပစ္စည်းနော်အဲ့ဒါဒီရောမှလည်းသူသိပေးရမှာတင်းတာပါပဲဩဒရယငကောဥပါဒနာလောက်ထားကြလေချင်းဒီကြီးလည်းနေစာခန္ဓာလည်းနေစာလေလုံးလုံးရှင်းနေနေတဲ့ပုဂ္ဂိုလ်ကြတော့လာကြအောင်ဖြစ်တယ်ဒါကြောင့်မနေ့ကလည်းကြားလိုက်ချင်းဒီလိုတစ်ခုဟာဒီကနေ့ကကာလမှာလဲဒီတမားရတာလာလို့ဖြစ်ဒီတော့ကလိုက်တော့မှာသူတို့ခင်တွေ့ရတဲ့နာလာလို့ဖြစ်ဒီတော့ကမလိုက်ပါနဲ့ဆိုလို့ရကြပါမြတ်ဘုရားနဲ့တွေ့တော့ဒီကြီးတွေလည်းပုံပြီးအပ်ခဲ့ရသေးတယ်နော်မြေပြေလည်းပြေသွားရသေးတယ်ဆိုတော့ဘုံတော်ကြီးဖုံးပြီးအမှန်ပါဒါပြန်ဒီကြီးတွေကသာသမီတွေပါအိုးဒါရီယာငါကဖိုးဖို့ဖြစ်လာတယ်ပဲခွဲပြားအကြောင်းကြီးပဲဘုရုလူမကုက္ကန္တကဘုံမပိုင်းဒုက္ခန္တလည်းဘုံမပိုင်းကုက္ကန္တလည်းဘုံမပိုင်းတဲ့သဘောတွေနဲ့နန္ဒဉာဏ်နဲ့ဖြစ်တဲ့တည်းကျူဉာဏ်လုထားကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ဥပဒနာဉာဏ်မဲ့လာမလားဘူးဥပဒနာဉာဏ်လာတဲ့အခါကျတော့ဘုံနိစ္စတွေရှုထိုက်တော့ရှုထားတဲ့အခါကျတော့ရှင်ဖြင့်တဲ့ဥပဒေအရမဆုံးဘူးဆိုတော့ဒုက္ခချုပ်တဲ့နိဗ္ဗာန်မမြင်တဲ့ပုဂ္ဂိုလ်သေးတယ်ထားလိုက်ပါဦးနော်ဒီကျတော့ဘာသာဖြစ်တာတော့ဒီရှိပွားရတဲ့ညနေမှာခင်ဗျားပြေးပြေးပေါ်တဲ့ပုဂ္ဂိုလ်ကနတ်ပြည်ကယထာဆိုင်နတ်ပြည်ကယထာဆိုင်နတ်ပြည်ကယထာဆိုင်ပြီးထားလိုက်ပါငါထားလိုက်ပါဆိုတာခက်လာမှာခေါ်ပြီးခါလာသူတွေနေတဲ့နေဒီထားပေါ်မှာခန္ဓာတော်ဖြစ်တယ်ဥပပရိပရိခန္ဓာတော်ဒီခန္ဓာနဲ့လိုက်လိုက်လို့ရောက်ပြီနေတယ်လေဟူကြတော့ဒီကုသံကုနဲ့တရားဖြတ်နေပြန်ပေါ့ဖြတ်နေပြန်ပေါ်တော့နတ်မှာတော့ဖြင့်ဉာဏ်ဆိုတာဟရယောက်သူပုံမှာနေတယ်ငုံလဲမနေတာဘူးဒီဉာဏ်ကလူများတော့ပလိတ်တွေရောစာသစ်တွေရောအစာဟောင်းတွေရောပုံနေတယ်ဉာဏ်တုံးနတ်ကလည်းဒီလိုအစာဟာရကမရှိဘူးနတ်ကဉာဏ်ထက်တယ်အဲနတ်ပြောက်တဲ့ဉာဏ်နဲ့ဖြတ်ဆိုခန္ဓာကိုယ်တုံးလုံးသွင်းလိုက်တော့နတ်ပြည်ရောက်မှန်းပြေးရတယ်တော့နောက်ကြာနေတယ်တော့တော့နေရဲဆိုနောက်မှထားတဲ့ပုဂ္ဂိုလ်ကြတော့အဲဒီပုဂ္ဂိုလ်ကြတော့ဟိုနတ်ပြည်ကနောက်ရရူထားလိုက်ပါငါထားလိုက်ပါလို့ခေါ်တဲ့အတွက်ဩဒီမှာမြုံနေနေစွန့်ပြီးကြတော့ရှိုးရှိုးရင်ရမှာမဟုတ်ဘူးတော့ပြုံးတယ်ကွာဥပဒနာပါတဲ့ပုဂ္ဂိုလ်ပြုံးတယ်ရှင်းဘာမှတော့နေရှိပါရဲ့မကွဲမကျမနဲ့ဖွဲရမယ်လို့ညာငယ်ရင်းညာမသုံးတဲ့ပုဂ္ဂိုလ်ငကိုယ်နဲ့အလေးအကျင့်မရှိတဲ့ပုဂ္ဂိုလ်ကြတော့ဘုရားကအပယ်ရပ်တယ်။ကြောက်တဲ့ပုဂ္ဂိုလ်ကပဲ။ပြင်းတဲ့ပုဂ္ဂိုလ်ကသူတည်ရောက်ပြီးသူတည်ကနေနှိပ်ပါကူသွားတယ်။ရှင်းဒါဖြင့်ဒီလိုတော့တကယ်မပေါ့လို့လည်းဖြစ်မှာမဟုတ်ဘူး။ဖြစ်ပါဘုရားအာသင်္ကန်ဖြစ်အောင်လုပ်ထားပါလို့ဘုရားကာရမတွေဆရာဘုန်းကြီးရဲ့တိုက်တန်းတာကိုမနောဆောသေးတယ်ညဆိုရင်လေငါကင်းတဲ့ဆောသေးတယ်ဆိုရင်လေမဆောဘူးနော်ဓမ္မရည်တို့ဆောသေးလား
မစောဘူးလို့ဆိုတာကစောမှအာသင်္ကန်ဖြစ်မှာအာသင်္ကန်ဆိုတာမပြည့်လေးတဲ့လို့ဆိုတာနင်းနေလို့ပြောတယ်ပေါ့နော်အဲ့ဒီလိုလုပ်ရမယ်ကောင်းပြီဒါဖြင့်ဒီလိုအာသင်္ကန်များတဲ့ပုဂ္ဂိုလ်မှတာချင်းပြုံးပြီပဲပေါ့ရအောင်လည်းလုပ်ထားလိုက်မရလို့ရှိရင်လည်းဒါတွေကိုရှိလို့ရရင်ဖြစ်ဖြစ်နေနေနဲ့ညံရအောင်လုပ်ထားလိုက်ဒီလိုဆိုလို့ရှိရင်အောင်ကြီးတို့ဘယ်လိုပြုသိမှချင်းဘုရားရှင်ဆက်ဆိုင်နေပြီဘာလဲဟဲ့လားတဲ့အဲ့လိုကိုကြည့်ပါလေဆိုတော့ကိုလည်းပေါ့လို့မှတ်ထားခဲ့ရခြင်းဘုံသာဝေစိုးစိုးလို့နော်ပရိယာရဲ့ခြင်းအစိုးရဲ့ခြင်းပေါ့ဗျာပရိယာရဲ့ခြင်းပြုသတိကိုမရတော့ဘူးဒီဘောက်ဒီဘောက်လာရောက်သွားတော့လည်းဘာမှမသိဒီပုဂ္ဂိုလ်ကြီးကသိတနာချက်ကောင်းကောင်းအဲ့ဒါကြောင့်မင်းတို့ပြန်မှဖြစ်နေတော့ဒီနေ့သူသွားမယ်လမ်းနေမယ်လဲပြုံးမယ်မယ်လားနှမျိုးရှိပါလားဆိုဘောလားဘောလေးဘောမှာလည်းလင်းသွားမှာပဲဒီလမ်းအသေးတော့ရောကြမှာဒီသူပြုံးပြီနဲ့မဲ့တယ်ဝါချာဝါချောင်းရုံးနေနေမယ်လေကိုကျားလေဆိုတော့သာသေးချာမှတ်ပါတော့ကရမလေးနော်သူဘုရားဟောတာပါငါဟောတာဟုတ်ပေါ့ရှင်းကြအဲဘာလုပ်တာကိုအရေးကြီးပါလဲဘာကလုပ်တာကိုကိုလုပ်ခဲ့လေချင်းကိုကိုကိုမြန်လို့ချင်းပါရမီတွေကဘာမှဒီထက်ဝင်ချက်ပြပြည့်စည်တွေဝင်ချက်ပြလုပ်သေးလားမလုပ်တော့ဟုတ်ကူကိုရှုပ်ထားလိုက်လို့ရှင်းမယ်ပြီးတော့ပဲ။ကဲရင်ကြည့်ရကြည့်ရအောင်။အဲကြောင့်မဆိုလို့ရှင်းပြင်းနဲ့မတွေ့တင်နိုင်မဲ့ပုဂ္ဂိုလ်ရှင်းလိုက်ဒီတရားကိုဘုရားဟောဖို့မလိုဘူးပေါ့။နော်။တွေ့တင်နိုင်မဲ့ပုဂ္ဂိုလ်တွေကဧကန်ဒီပဲဖြစ်နေကြတော့ဟောလုံးထာနေတော့မလုပ်ဘူး။ဒီလုပ်ပါလားဆိုတာယနေ့ပေါ်ပေါ့။ဘောနေပြီလား။အမှန်ရေရကုန်တူပဲထူတာပေါ့ဝိနည်းစိတ်ညာထက်မှုမထက်မှုပါလွေအဝတ်တွေလွေမဟုတ်တာရှင်းမလားဘောကလွေမဟုတ်ဘာသာကလွေမဟုတ်ဝိနည်းညာလွေရဲ့သဘောပါကြဒါပြင်းဘာမှမဖြစ်သေးတဲ့ကိုရထားရတယ်ကမကွင့်ကြမှာလည်းဖယောင်းမှာဆိုတော့ပုဂ္ဂိုလ်ကျကျောင်းလမ်းပြီးမဲ့တယ်ဒီလိုအားကြရည်ကနှလုံးပဒနာလုပ်ကြတော့ဩဘုကံနာတောင်မှပြည့်ပြည့်နေတဲ့အနတ္တတစ္ဆေပစ္စကြီးမြင်နေတဲ့ပုဂ္ဂိုလ်ကျတော့ဟောရဝန်နေနေရဝန်နေတဲ့ပုဂ္ဂိုလ်ကျတော့ဒီဘဝနဲ့ဝင်ရတယ်ရှင်ရရတယ်ပုဂ္ဂိုလ်အဲ့ဒါတော့ပြုံးပြီးသားအစ်စ်ပေါ့နော်မရသေးတဲ့ပုဂ္ဂိုလ်တော့ခန္ဓာကိုယ်ရှုပ်ပွားပြီးဒီကလာသိလိုက်လို့ရှိရင်တခါတည်းဆိုင်နေတော့ပြုံးပြီးလည်းသွားဖြစ်တယ်။ဒါပြန်မတို့ဘယ်စီကြိုက်ကြသလုံးတို့မဲလို့ရှိရင်မဲ့နေတယ်လူတိုင်းကြိုက်မှာမဟုတ်ဘူး။ဟင်ပြုံးနေတာကြိုက်တော့မယ်ဆိုတော့မလဲကြဘူးလား။ကြိုက်ရုံနဲ့မကြည့်ဘူးလို့လို့ထင်ပြီးတယ်။ဘယ်လိုပါလဲ။လုံးလို့ရမှာပြည့်နေဆရာကြီးရှင်းရှင်းလင်းလင်းမှတ်ထားကြတယ်နော်ရေရမှတ်ထားခိုင်းတယ်လေတင့်နံပါတ်တော့ဖြင့်ပါရမီနဲ့ပြည့်စုံခင်တဲ့သဘောနဲ့နေတဲ့ပုဂ္ဂိုလ်များဖြင့်မဲ့ပြီပဲဘုရားနဲ့ရှုပ်ပွားပြီးသိတဲ့ပုဂ္ဂိုလ်ဖြင့်ပြုံးပြီပဲရှင်းရတင့်နံပါတ်ပြီးနေနမငါဟောနေပြန်ကျိုးကြရတာကိနေတည်းရှိကရေးမကြည့်ဘူးကွာကိုယ်ခန္ဓာခင်းနေတယ်ရတဲ့ခန္ဓာကြီးမရဏမင်းကအတင်းအသေးသက်တော့မယ်ဆိုတော့ခန္ဓာဆွေးနေတဲ့ပုဂ္ဂိုလ်ကလည်းချက်တာပဲကိုယ်ခန္ဓာကိုခင်းနေတဲ့ပုဂ္ဂိုလ်ပေါ့လေချက်တယ်မနေ့ကမတူးဘူးနော်ခန္ဓာသာမင်းနဲ့တည်းရှိကဝါမိခန္ဓာမိမိကိုမိမိကိုဥပဒနာရှုပွားမထားတဲ့ပုဂ္ဂိုလ်ကျတော့မခင်ဘူးလက်ခင်ဘုရားအဲ့လို
ခင်နေတဲ့ပုဂ္ဂိုလ်ကြလို့ရှိရင်ဒီခန္ဓာဆုံးရတော့မယ်ဆိုတော့ကြောက်ချမ်းလာညမလာဘူးလားဘုရားဘုရားကြတော့မောင်ကြီးလည်းနေတော့တွေ့ကြည့်မဲ့မလားပြုံးမလားမဲ့မသာတော့ဘုံရတဲ့တော့မလားပဲဖြစ်ဟမ်မသာတော့ဘုံရတဲ့တော့မလားပဲဖြစ်နေတယ်ဆိုတော့ပေါ်ကြတာလားအဲဒါနဲ့ကတော့ဆုံးပြီလားလေဒီနေရာမှာအရှေ့ကိုကျိုးနေပြရတယ်ဆိုတော့ဆက်လဲဘာမှပြောဖို့မလိုပါဘူးဖြစ်နိုင်တဲ့နေရာပဲမလားကိုယ့်ကိုပြန်နေခံနေရလားမပြန်နေတော့မဲ့တယ်မဲ့တယ်တိုင်းမဲ့အဲကိုယ့်ခန္ဓာကိုခင်ပြီးဒီကလာသေးတဲ့ပုဂ္ဂိုလ်များလေအေးသေးကနေကြောက်ပေါ့ကြောက်မှာပဲတဲ့ကိုယ့်ခန္ဓာကင်းနေတော့ဖြတ်ဆိုမနာတနာဆုံးနိုင်ရင်ဆိုတော့လာလိုက်တဲ့အခါကျတော့ဘယ်နဲ့ကြည့်လို့နေရဦးနေပြီးတောင်းကြည့်လို့ချောင်းကြည့်လို့ကြားကြည့်လို့အဲဒီမြန်လာတော့ကြောက်မှာကြောက်ဒီလိုကြောက်တဲ့ပုဂ္ဂိုလ်များလည်းကိုယ်ခန္ဓာကင်းလို့ကြောက်တော့ပေါ့အဲဒီပုဂ္ဂိုလ်များလည်းမပြောတဲ့ရင်ကြောက်နေတာဟုတ်တယ်ကိုယ်ခန္ဓာဥပါဒနာလုံးနဲ့ကိုယ်ကလည်းဘုံနေကြတယ်ဘယ်လိုညာထဲမှာရှင်းရှင်းနဲ့မြန်ပြီးကြတာဒီနေ့ခန္ဓာရင်းကကျောင်းမြတ်ရှုနိုင်တဲ့အချိန်နဲ့မျိုးရောက်သွားလို့ရှိရင်နိဗ္ဗာန်မြင်ပြီးသေးတော့ဒီကမျိုးမျိုးဘက်ပြေဆုံးပြီးရှင်ဘုရားနာရတယ်လို့ပြုံးမြတ်တယ်ရှင်းတယ်ဘုံကြီးတော့ခင်ကြဒါကနဲ့ဘုရားရှင်ကမကြီးကသင်္မိမသင်တယ်ဆိုတဲ့အဓိပ္ပာယ်ဖြင့်ဒီနေ့သာထူးချာထူးချာသတိပဏိပါယံဥထုံမှာသုပ္ပဏိပါယံဥထုံမှာကိုရောတိုင်းဇံကိန်းပုံနာကမေးလို့ဟောချက်နော်မေးတဲ့ပုဂ္ဂိုလ်မေးပြီလို့ဒုက္ခနဲ့သိရပေတယ်ဆိုတဲ့အိမ့်ပဲလေယေရှုတင်ရည်တာယေရှုတင်ရည်တာနော်ဘုရားပြီးတာပဲလို့လူမရှိကမသုံးပါနဲ့နော်မပြီးဘူးမပြီးဘူးဒီကနေ့သင်နေတာရောက်ချမ်းလာနေတယ်လိုက်ချပြီးတာပဲလုံးမရှိတဲ့ပုဂ္ဂိုလ်ကိုဆိုပါတယ်လုံးရှိတဲ့ပုဂ္ဂိုလ်ကြတော့ဆိုလို့လို့သေးလားဘောပါကြအဖြစ်နဲ့ဩရှင်မပြည့်တဲ့လောက်တာဖြင့်အနေဆုံးအနေဆုံးပါလားဘောတော့နေလို့မကောင်းဘူးနေလို့တုံ့ချက်ချက်လေးရှိလေဒီညာရောက်နေတဲ့အခါကျတော့သက်သာပါဟမ်ဒီနေ့ငင်းတော့ပါပြီးတဲ့ဖြင့်ဒီကံနေတဲ့အတွက်ဆိုရင်ကြောင့်ညကြောက်ချမ်းကညနေပါသိရသလားဉာဏ်ရှင်ပြေကလာသိရသလားဆိုတော့မေးဖို့မလိုတော့ပါဘောကြဒါပြန်ဒီလို့ဟာဘာလို့အကုတိတ်ကြတဲ့အကုအမယ်နော်လို့ပါလားမလို့နဲ့ဖြစ်ကုန်ချက်ဆူတောင်းတယ်လည်းမရဘူးဆူတောင်းတဲ့ကံတာနေတာနေနိုင်မလားဘယ်နည်းမှမလဲလို့ဉာဏ်နဲ့ကြည့်မှမြင်ရခြင်းနေလေးကိုလည်းနိုင်ရဖို့ဘယ်လိုကြည့်ရင်လဲဆိုတော့ဘောနဲ့ကောင်းတယ်မနခုရှိသွားတယ်နခုရှိသွားနော်သုံးခုမြောင်းမှာဟောင်းတယ်ဒီကနေ့ကြောက်တဲ့ပုဂ္ဂိုလ်နဲ့ကြုံတဲ့ပုဂ္ဂိုလ်သုံးခုရှိသေးတယ်လို့ဘုရားဖြေတယ်ငါပြောမယ်သူကတော့ဘာလို့ဆိုကိုကဥဒ္ဓါနဲ့မကောင်းမှုတွေကများကောင်းမှုလို့ပါမလုပ်ရသေးဘူး။ဒီလိုပုဂ္ဂိုလ်ကြောက်မကောင်းမှုရလို့ကြတဲ့အမြန်ကောင်းမှုကမလုပ်ရသေးဘူး။ကောင်းမှုစကားလည်းသူတော်ကောင်းလို့ပေါ့ကွာ။ဒါကမလုပ်ရသေးတဲ့ပုဂ္ဂိုလ်များနဲ့သူစိတ်ကမပူပန်နေ။ငါကောင်းမှုတွေတော့မလုပ်ပါဘူး။မကောင်းမှုတွေကတော့စုံခဲ့ပြီ။ငါတို့ကိုယ်ကျွတ်နေပြီဆိုတော့ကြောက်တာ။ရှိတယ်လူလည်းဒီပုဂ္ဂိုလ်။ဘယ်လိုတို့ကြည့်ပါအဲ့ညာတော့တွေ့ရှိဒီတိုင်းလာတာပဲမလာဘူးလားဘာကြီးလဲဘာကြီးလဲဆိုတော့ဆရာကအဲ့တိုင်းနေဒီကံနေတယ်လို့ပြောရတယ်ဘာကြီးတရားနော်ဘာကြီးလို့ခေါ်ခံရတာဒီကံကြီးလို့ခေါ်တာနဲ့တဲထူတာမဟုတ်ဘူးထူခဲ့လားမထူပါဘူးလို့လေအဲ့ဒါတို့ဖြင့်နိုင်ရလည်းသိရသေးတယ်ပရိမာဏရောက်ပါသေးတယ်ရွှေရှင်လည်းသိရသေးတယ်ဘုဒ္ဓဂတိကနေနိဗ္ဗာန်ကူးသေးတယ်ဆိုတော့ဟောဒီလမ်းကို
လိုက်မှာပဲဒုတိယနာမလိုက်မှာပဲဆိုတာမမြတ်ဘူးအထုတည်းပဲကျိုးသက်ခံရရှင်းတယ်တချို့ရှင်ဝေမရဆဲသေးလို့လောကမပြည့်တတ်သေးလို့ဘယ်လိုမှမပြည့်ရလို့ဒီခံထားပြီးတော့ကိုမပြည့်ဘူးလို့ပြောတဲ့အသေးပဲလဲမနှစင်နေတာမှားတယ်ဟုတ်ဘူးလားရောက်ခုဝေလိုက်တယ်မပြည့်ရောင်းလိုက်ရောင်းပြီးစားလိုက်ကုံကပြန်လို့ဝယ်ပြန်တယ်ဆရာမပြည့်ရလို့ဆက်လို့ဒါမပြည့်ဘူးလို့ပြောတော့ဒါမှန်ကောင်းမှန်မပြည့်ရအောင်ဒီလိုဘာလို့ရအောင်ပြောင်းတော့ဟုတ်ဘူးလားမပြီးရတာကတော့မတတ်တဲ့ပုဂ္ဂိုလ်ကဒီမောင်မြဘယ်တော့ပြီးနေရှိဘယ်တော့မှမပြောဘူးသေးတော့အင်းချုံအင်းချုံနဲ့မဲ့ရသေးသွားတယ်မရှိဘူးလားရှိပါဘူးအဲ့ဒါကြီးအတူခိုးဖို့လားတဲ့ဟောဒီနည်းရှောင်ဖို့လားဆိုတာကလည်းပြတ်ခတ်ချက်ပါရှိပါတော့ရှောင်မနေ့ကကဘုန်းနဲ့ပြန်ဦးဦးဒေဒီနာဦးတော်မှလုံနိုင်လို့မရှိသေးဘူးပြေကံကောင်းတယ်ပြေကံကောင်းအောင်လုပ်ကောင်းကျွတ်ရှည်နေတယ်ကြီးတနာခိုင်းကကျွတ်သက်ရှည်နေနေနေအဲ့ဒါကံကောင်းတာလားမနော်ဆက်ကောင်းဘုရားမလို့ဆက်လာတာကံကောင်းတာလားနော်ဆက်လုပ်ပြီးကကျုပ်ကမှမရသေးဘူးဆိုရင်လည်းဆက်တယ်လို့လို့ရအောင်မှာပဲဒါချုပ်ပြေးလာလို့တော်သေးတာနောက်ကဲမလေးကသဘောကျဘုရားမင်းတွေကမပြပါသေးဘူးတဲ့တတိယပုဂ္ဂိုလ်ကအခုလူကတော့ဆုံးလို့လေဒီပုဂ္ဂိုလ်ရဲ့သေခံနေကြတာဘာဖြစ်တတ်လဲကြောက်တယ်ရှင်းကြလားဒီပုဂ္ဂိုလ်လည်းကြောက်ပါလေတဲ့ဒါကြောင့်လည်းမြင့်တာတွေကိုတွေ့မြင်နေရောဆရာကြီးကတန်းနှောက်လိုက်မြင့်တယ်လို့ချင်တာလောက်ခဲ့မပြောတဲ့လောက်ကဆက်လို့မြင့်လို့ပြအခုကိုကြီးအကုန်ကျုံပြနေတော့ရှင်းငါပြောတဲ့လောက်ကအကြံလာလို့ပဲဒီပြင်းပြင်းဖြစ်ဖြစ်မုန်းဖြစ်ဖြစ်ဆုံးခဲ့ရရအောင်လို့ဒီလိုလောက်ခံနိုင်လို့လောက်ခံအောင်ဒီလိုလောက်ခံနော်လားကုမလားလားကုမလားရောက်စီလမ်းစိတ်ကုမလားမလားလို့ပြန်သူ့စိတ်ထဲဘယ်လိုများပေါ်နေတယ်လို့မေးတဲ့အခါကျတော့ရှင်းမမဘုန်းကန္နာဆုံးပြီးကလာဘုရားနဲ့ပြည့်ရရတဲ့ဒီပုဂ္ဂိုလ်တွေတုံ့ရှင်းကြပါဗျာပြင်းပြမဲ့တဲ့နှစ်ခုကိုဟောတယ်ဗျာဆုံးနိုင်မလားဒီနေ့ဗာရယာဟောတော့ဗာရမလို့အဲပြင်းပြမဲ့တဲ့ဆိုတော့ဆရာနဲ့ဒီဘုရားကောင်းလို့လုံးထားတဲ့ပုဂ္ဂိုလ်ကလည်းပြုံးပေကြတာသိနိုင်တယ်နော်လုံးထားတဲ့ပုဂ္ဂိုလ်တို့ဖြင့်ပြုံးပေနိုင်နိုင်မယ်လို့မောင်ချီတို့မောင်မြတ်မြင်ပါမမမြင်တော့ဒါဖြင့်ဒီလောက်ကနင်းနေလို့မတော်မလားအသေးစရာမြင်ညာလာမသိတဲ့သဘောပဲရှိနေတော့မြန်မြန်ပဲကောင်းတယ်ဆိုတော့မင်းတို့သင်္ကေတချာချာမင်းတို့သင်္ကေတဘာဖြစ်လို့ဆရာဘုန်းကြီးကတော့တော့ဘယ်လိုဆုံးစေတိုက်တွန်းရပါလဲမလို့ခန္ဓာရဲ့မိဒတ်ရှိနော်မိဒတ်တည်းဆိုတော့တလေးပါတယ်မသူရဘောတည်းလို့ဝါရောဆိုရှိသင်္တန်တက်တဲ့ပါတာခန္ဓာကိုယ်ကြီးဆုံးရှုံးအောင်လုပ်တယ်မိဒတ်ပဲခန္ဓာကိုယ်ကြီးကိုသက်ရှောင်လုပ်တယ်မိဒတ်ပဲလို့ပြောတယ်တည်ရောပဲဘုန်းတယ်လို့ရှိရင်တည်ရဲဆုံးတာမရှိပါဘူးအဲ့နာလို့ရှင်တော့ဒီကုလုံးအဲ့ရဲဆိုလို့ရှင်တယ်အဲ့လိုအစ်တေကျော်တိုက်တာဒါကြောင့်တက္ကလီဘာလေးကြရင်နူးစီဘာလေးနဲ့ပေါင်းချောက်တဲ့ပုဂ္ဂိုလ်ရင်းနူးစီလောက်ဟုတ်လားပိုင်ကန်ဆွဲမှန်ပြန်ပူအောင်လုပ်နေတယ်အင်းရဲ့ဒီကောင်မဆိုလို့ဒါနဲ့ဘောနဲ့ပင်မင်းကပါပြီးတော့ဖြစ်အဘူကအေးဆိုရင်ပြောမယ်ဟုတ်လားအဘူကအေးပြောင်းသွားရင်ပြေးပါမယ်ဆိုတဲ့ဥစ္စာသင်္ချာတော့တို့ပြင်းမင်းကတခြားကအောင်မယ်ဒီပြေဆုံးအေးရင်သွားတယ်ဒီပြေဆုံးကလည်းအနတ္တဘူဝါဆိုလို့လည်းရတယ်မေဘာနဲ့ဆိုလို့ပေါ့ရတယ်မင်းရတော့
ဝိပဿနာနဲ့ကျင့်သမယ်ဆိုတဲ့အဓိပ္ပာယ်ကခန္ဓာထဲမှာပါပြီးသားဖြစ်တယ်။ပါပြီးလို့ဖြစ်နေလို့ဥပ္ပဒေကရှင်ကြီးကျိုးစားမေးလို့ဒီနေ့သံမလုံးမှာနဲ့တော်ပါခဏပင်မင်းကအဝေးရတာကလည်းခန္ဓာလေးရှိပြီးသားလေရှင်ကရှင်ကြီးမေးလို့ရရဲ့မင်းကတပူလည်းပူနေပါကွာဒေသကဘယ်တော့မှမအေးပါနဲ့ဆိုပြီးရရဲ့မရဘူးဘူးရင်းနဲ့နေကြရဲ့ရှင်လည်းခေါင်းထပ်ပြင်ပြီးတော့ဟင်ရိမ့်နေပြီအဲ့ဒါဘယ်မှာရှိတယ်ဘယ်သူ့လည်းတောင်းမှန်တို့ရှိလို့ရရဲ့မရတယ်လေသူကအနတ္တတလင်းပါတဲ့တပါးပေါ့ဘူးဟုတ်လားသံဃာ့မှာအနတ္တလည်းဘူးမပါဘူး။ဘာနေတော့ဒါကြောင့်မင်းတို့သံဃာ့ကြီးရှိမရှိရင်ပါလေ။ဘယ်နာကြောင့်လဲဖြန့်ပြီးတွန်းကြည့်ပါငိုရဲမနေသေးဘူးပေါ့။ဆုံးလိုက်။အေးလေဆိုတော့ဘုဆုသွားတယ်လို့မြန်မာလည်းသုံး။ဆင်းရဲတယ်ဒေသရက်။ပူတဲ့ဒေသရက်။အေးလေပူတဲ့ဒေသရက်နဲ့အေးရက်ရောက်လို့မရောက်ဘူး။မရောက်ဘူး။ဒါနဲ့အေးရောက်တော့အေးနဲ့ဆိုတော့ဒီဟုတ်ပဲရှိတော့တယ်အဲဒါမမမင်းဆိုတာကအမှုရမမကြီးကသူကလင်းချောက်ပတ်နေတယ်ဒီလိုမောင်းသူကမမမနဲ့ပဲရှင်းလားဒါလေးပါအေးအဝရကံနဲ့ဆင်းရဲရှိလုံပြီးသေးတာနေဘူးကြီးပေါ့တက်ချောက်ပြီးသေးတာအဝရလုံးသေးတာဒီလိုတော့လုံးသေးတာမရှိတာဝါရကံလုံးပြီးရောင်ခေါ်သေးတာရှိတာပဲဗုဒ္ဓဘာသာရှင်တွေလည်းချုပ်ပြီးသေးတယ်ချုပ်ပြီးသေးတယ်တပ်ပြက်ပြီအဲ့ဒါဒီလိုမျိုးကလင်မင်းလေးရောက်တော့မရှိနေတော့ဘုန်းတော်ကြီးဘာနဲ့တောင်းမလဲမရလို့ရှိရင်ဖြင့်ပြုံးပြီလည်းဖြစ်ကျင်ပါလေဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ဒီလိုလုပ်ထမ်းနေရဘုရားလည်းလုပ်ထမ်းနေရလုပ်ထမ်းတော့တာလို့မရှိတဲ့မရောက်ရောက်ပါဗျာ။ဒါနဲ့ပြင်မလို့တင်နေရရောက်။မချောနိုင်ဘူးလား။အဲ့တော့ဒါကြောင့်လူမျိုးနဲ့မှပြည့်ချူတောင်းတဲ့ပုဂ္ဂိုလ်များသင်္မင်းတောင်းနေပေါ်နေဘူး။လူကနေပြင်မပြင်မဆုံးကြီးဆန်ကြီးနဲ့တောင်းငန်နေတဲ့ပုဂ္ဂိုလ်များကမတောင်းနိုင်ဘူးသူကြောင့်။တောင်းတော့မတောင်းဘူး။မတောင်းတော့ငန်နဲ့လေဒီတရားတွေရမြတ်တယ်လို့မသိရသေးတော့ဩသူကဒုက္ခသစ္စာကိန်းတဲ့ပုဂ္ဂိုလ်နှိစ္စတာပဲပရိသတ်ဘောတော့ဒေသရတိကကျိုးတဲ့ပုဂ္ဂိုလ်နှိစ္စဆင်းတဲ့ပုဂ္ဂိုလ်ဆေးတွေကနေတောင်းပန်နေတဲ့ပုဂ္ဂိုလ်နှိစ္စအဲတောင်းပန်ရတာတော့ဟုတ်ပါရဲ့လားဒီဝင်နေတဲ့ပုဂ္ဂိုလ်များဩဘယ်မင်းရဲ့ဘာလဲမတရားရှင်ပြောနေတာကိုမသိဘူးပြောနေတာကိုလို့ဆိုရင်တော့ဘုန်းတော်ကဝင်တယ်။ဒီလိုပဲရတယ်မှာ။ပြောညာမောင်ကြီးရောနေတဲ့အချိန်များ။ဩဘယ်ချိန်ကပြောတာလို့ဆိုတာများကိုယ့်ကိုစဉ်းစားကြည့်ကြပါဦး။ဟင်စဉ်းစားကြည့်ကြ။ဒီလိုပဲရှိရတယ်။ရှိတယ်ကြားတယ်ပြောတယ်။ဒီပြောမှာတက်မတက်လဲကဲခပ်ပါဦး။တက်မတက်ဘူး။နောက်ကလေးကတော့တင်းနေတဲ့လားမတဲ့ဘူးမတဲ့မှခင်ဗျားတို့ကလည်းဒါကဒုက္ခသစ္စာသတ္တဝါကိုညာတယ်မဆိုင်မြင်နေစေတဲ့ဇလိပပဲဒါသစ္စာသတ္တဝါလည်းညာရည်လားမညာခြင်းကြောင့်ပြိဉ္ဏထဆိုတဲ့သဘာဝိရောဖြစ်နေတော့ညာတယ်မဲ့အမြင်နေစေတဲ့ပြိဉ္ဏထသဘောတတိရှိအဲ့ဒီကြားခဲ့မြောင်မင်းတို့ကတော့ပြိဉ္ဏလူပြုံးမများတယ်လို့သူတယ်ဒါရယ်သမီးလေးတွေချွေးကြလို့ပြုံးဟာဘာပြင်းရတာလို့မေးလို့ရှင်ဟိုဒီမင်းကအဲ့ဒါဘာလဲလို့ဒီမင်းကဆက်ဘာကြည့်မင်းလွယ်တော့နေပေါ့မဆိုးလိုက်ဘူးလားဆိုတဲ့မရှိရင်တော့ဖြင့်ဘုန်းကြီးကအာမန်လွတ်လာပြီကွာပြင်းနေမကြဘူးကွာလက်ထုတ်ကြည့်ရေးကွာမဟုတ်ရတယ်ဘုရားဘယ်မင်းကြီးကတောင်းနေရနေတဲ့ပြုံးနေတော့အချိုးကျမကြမကြတော့အဲကြောင့်သူများပြုံးများဆိုတယ်ကိုပြုံးနေမဟုတ်သေးဘူးဆိုတာမင်းက
ဆက်သွားတယ်ဒီမှာဒီမှာဆိုလည်းဘုရားပြင်းတယ်ကိုသူကဘုရားထုတ်တဲ့ရောက်ပြီလားရောက်ပြီညို့ရှင်းတယ်ဘုရားရင်းနဲ့ဝဲလိုက်ရှင်ကောင်းတော်ကြီးရုံမဲ့အချိန်လိုသေးကွာမဆွနိုင်ဘူးလားဒါကြောင့်မေယံမယ်ခြင်းပြုံးနေလို့ရှင်ရင်းလို့ဖြစ်ပါလိမ့်မယ်သဘောပါလားမေယံမယ်ခြင်းပြုံးနေလို့ရှင်ရင်းနေမယ်ဖြစ်လိမ့်မယ်ဒါကိလေသာရင်းယူတယ်ချက်ပြေရလို့ဟမ်ညာကိလေထွက်လို့ဘုဂုထုံးတာအတိုင်းပြောရလို့ရှင်ဟမ်ဒါဖြင့်သင်ရင်းမလို့ရှင်တဲ့ခါကျလို့ပြုံးနေတာဟုတ်ပြီပေါ့မသိဘူးပြုံးနေရင်လို့ရနေကိလေသာရင်လို့ရနေပြင်တာဖြစ်ပါလိမ့်မယ်လို့ဆိုတာမှတကယ်ရလားအမှန်ပြောတာရှင်းတယ်ဒါကြင်ဘုရားကမပြည့်စေတဲ့ဥစ္စာတွေကမပြည့်ရသေးဘူးပြီးပြည့်ရအကုသို့ကလည်းများတဲ့ပုဂ္ဂိုလ်များနေကြောက်ဖို့ကွာဟဲ့အဲ့တော့ဘုရားဒီနည်းအမှုကိုဒီနည်းအမှုကိုလောက်ထားနိုင်လို့ရှင်ပြန်ရောင်းတာထည့်လိုက်တော့ပရိယောမထည့်လိုက်တော့ဟောပြုနိုင်တယ်ဆိုတော့ပါတော့မဆိုနိုင်ဘူးလားရှင်းကြလားဒါကြောင့်ခင်ဗျားလည်းဒီလိုပြီးအထုတ်တဲ့အားလုံးတရားဓမ္မတွေဟောငါတို့အပြုစကားမဟုတ်ဘူးလားကြားတာကိုမြဲရတဲ့လားနေမဆိုးလို့ရှင်ပြန်မဲ့ပြီနဲ့ရွက်ပြီကိုယ့်ချင်းနေနေနည်းထိုင်နည်းတောင်းပါလို့နည်းနည်းနည်းပြောင်းပြုံးနေတဲ့ခြေရောက်တော့မှပြုံးတော့ဘူးချိန်မှာလူသေးတာဖြစ်ရင်ပေါ့ဘာကြီးရှင်းမလားဘူးချိန်မှာလူသေးတာပါလို့ပါနော်ဖြစ်ရအဲ့ဒီချိန်မှာမင်းနဲ့မဆိုင်ဘင်းနဲ့မဆိုင်ဆေးဝါးနဲ့မဆိုင်ဘူးဘုရားကမရဘူးမြတ်ကူရရသေးလားမင်းနည်းနည်းစကားမျိုးဟုတ်ကဲ့မဟုတ်တော့ဘူးအများတော်မကြီးတော့ကငယ်သေးတယ်လို့မျိုးသင်ကြီးလေးရင်သေးတာလဲတော့ဟမ်လဲငယ်ဦးတိုင်းပေးချလို့မဆုံးနိုင်ဘူးကဲတော့ပါကြဒါဖြင့်ဒီပြီးရကျောင်းကြီးချအောင်လုပ်ပါဒီပြီးရကုသိုလ်ကျောင်းကြီးပေါ့ကွာဟာရဲ့ဘုန်းကြီးငယ်ရှင်ငါရုပ်ပြီးဖြစ်ဆိုတော့မတ်တယ်လို့ဆရာကြီးကပြောထားတယ်။ဖြစ်ဖြစ်ရင်းများရှိပါ။ဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဖြစ်တဲ့စိတ်ကြီးတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဆိုမြောင်းကြည့်။ရောင်းနေဖြစ်တဲ့စိတ်တွေကမောင်းရောင်းဖြစ်တဲ့စိတ်တွေကချုပ်ဆုံးတော့ခန္ဓာပါပြောက်ပြီးသွားတဲ့အချိန်ကြတော့တစ်ခါပြောက်နှစ်ခါပြောက်ရှင်းရှင်းလင်းလင်းပြောက်ပြီးဆိုလို့ရှိရင်ပြုံးတာဘုကမောင်းချက်ဟမ်။တစ်ခါချုပ်သွားတာကိုဒီချင်းကြရုံကြီးဆိုရင်လည်းရှိသေးမရှိတော့ဒီချင်းကဘယ်နဲ့ပြုံးတဲ့ပုဂ္ဂိုလ်တော့မသိပြုံးနဲ့ရေးပြုံးတာဖြစ်ပါလိမ့်မယ်ဆိုရခုလားနောက်ကလည်းရုံးနဲ့နားနေရခွန်လားဘုန်းနေရလားလုံးရအောင်လို့ပြုံးမယ်နော်အဲ့ဒါအဲ့ဒီအချိန်မှာမင်းတို့ကျန်းမာရေးပြည့်ရတာအမြင်ပေးလေလားပြပါဘူးငါပြောရရင်သူ့ဆိုရင်ပထမဘုရားလည်းတော့ပါတော့မပါဘူးလေအဲ့တော့တော့မသိဘူးမှမသိဘူးလို့နေခဲ့ညားရတယ်သိတဲ့အချိန်မှာဆရာဘုန်းကြီးကပြန်ခိုင်းတော့ဒုဝိဒုပြင်ရတာသူများဆောင်တိုက်တွန်းဆောင်နေဖို့တော့မလိုတော့ပါလိုသေးတယ်မလိုဘူးဆရာကအမေတိတ်တနာလည်းမဆောင်နဲ့ဆရာကလည်းပြေးပြီအဲ့မင်းလောက်ကလာတာကိုမင်းရတာကိုပဲကိုချက်ပြီးရုပ်တယ်ကိုချက်ပြီးဘယ်နဲ့ကြောင့်ရုပ်တယ်ဆိုတာတော့မေးတော့အမှန်ကိုတော့မေးတယ်ပုဂ္ဂိုလ်ကြီးသိချင်တယ်လို့ကသူလုံးထားဦးထင်တယ်မေးတော့မင်းလည်းမေးတာပဲကိဗယ်ဒီမြောက်ဘူးဟုတ်လားဘယ်တော့ပါလဲဟုတ်ကဲ့ဒါကလည်းထည့်ချရမလို့သိချင်ရအောင်လောက်ကလောက်ကထွက်ရလို့လားပိုက်ဆံပုံနဲ့လို့လားလို့ဒါကမင်းတို့ကရှင်ကြီးလေးပြီးမိတယ်နော်ပိုက်ဆံမဟုတ်ခက်တယ်လို့ထားတာတော့ဆရာဘုန်းကြီးကကိုယ်ရင်ပြထားတယ်တဲ့ဒါကခက်တယ်လို့လည်းမဆုံးနဲ့တော့ဟမ်
ဘုရားလို့ကမာနိခန္ဓာကြီးကိုမဲလို့နေတယ်နော်ဒါကြင်ပဉ္စညာမြတ်သွားပြီးရှုမှတ်တော်မလုံးလို့ပေါ့ဒီစကားကိုသုံးလို့လိုသေးတယ်မလို့ဖြစ်မှပြုတယ်ဆိုရင်ရတယ်ဟုတ်လားအဲဒီကြည့်လို့ဘာဆိုရင်မလို့ဖြစ်မှပဲဆိုရင်ကြည့်တယ်ခန္ဓာချင်းရကြည့်ရရှိတာပဲဘောကြလားကောင်းတော့သုံးနာပုဂ္ဂိုလ်ကတော့ဖြင့်မကောင်းမှုတွေတော့ပြုပြီးကောင်းမှုမပြုရသေးတဲ့တည်းဒီကနေ့ကြောက်တယ်နော်အဲဒါကတော့မကောင်းမှုတွေတော့ပြုပြီးကောင်းမှုကလည်းတော့အထွတ်အထိပ်ကိုလုပ်ပြီးပြီဆိုရင်မကောင်းမှုတွေအဟောဒီကံဖြစ်သွားမင်းကဘုညာနဲ့ရအောင်လုပ်ပြလိုက်ဘဝလေးမတိမရိမာတော့မိုက်တာလေဘုံဟောဒီကံဖြစ်တာရှင်းအဲဒါပူဇော်ရှိရတဲ့သတ္တလုံးမှုဆုံးလုပ်တာတောင်းဥပဒနာမဲ့တယ်ကိုကြာနာလုပ်လိုက်တော့ဘုံဘရဝံတည်နေတာပဲတည်နေသတ္တလုံးမှုဆုံးလို့ခြေကောင်းနဲ့ကတုတ်ပြီခြေကောင်းညီပြီရတာပဲတနည်းကဥပဒနာမပြောဘူးကိုရဇန်နည်းကညစ်တဲ့မိစ္ဆာလေးဒီမှာပါကြာနာတယ်မကြောက်ကြောက်เสียမလို့လူလေးကျန်တာလေးကြောက်เสียမှာလို့ပါရှင်းတယ်နော်ကဲသရုပ်ရပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲလို့ဆိုတော့မြဲ၄မျိုးပေါ့နော်သရုပ်ရပုဂ္ဂိုလ်ကတော့ခနဲ့တတ္တယပုဂ္ဂိုလ်ကလည်းနည်းနည်းသူသဘောပါတယ်ပထမလူကတတ္တယတို့တက်သူကသဘောပါတယ်ဘယ်လိုသဘောပါတယ်လို့မဲတဲ့အခါကျတော့မှကိုယ်ပါကိုယ်ဖြစ်လာတဲ့အကြောင်းဒီခန္ဓာဖြစ်လာတဲ့အကြောင်းပြရမယ်နော်ဒီခုဒီခန္ဓာကြီးရယ်ဘာဆိုတာလဲပြရမယ်ဝိသေသပြရမယ်တောင်းရပါလို့ကွာတောင်းရဝိသေသတယ်ဒီခန္ဓာကြီးကဘုရားကြောင့်ဖြစ်တာပါလေဘုန်းဆရာလို့ပြရမယ်ကံကျုပ်ကဘာလဲတော့ဖြစ်ရှင်းဒီခန္ဓာကြီးချုပ်သွားတဲ့အခါကျတော့ဟောကံကတက်လိုက်တယ်သင်္ခေဥရကတက်လိုက်ပြရမယ်ဓာရတက်လိုက်ဟောဒါရင်ချုပ်ကပြန်နေတရားရမယ်ယခုလေဒီခန္ဓာကြီးဘုရင်နဲ့နေပါလိမ့်မယ်။ကံကျုပ်လူဟာအထောက်ပံ့နေတာ။ဟုတ်လား။အဲဒါပြီးရည်ရည်ချာတော့ဟောတာဘုရင်ပါလိမ့်မယ်။ဘုရင်ပြောတာပါလိမ့်မယ်။ဟောဘုရားကဟောလို့တရားကပြောတာပဲ။ဟုတ်လား။အခုချိန်တော့ဇေမတန်ခါကဆုံးမနေပါလား။ဆိုတော့ဘုရားပြတဲ့ကံလည်းယဉ်ကြည်ကြည်ရည်ကသိကြသွားတယ်။မသိကြဘူးလား။အဲဒါကိုတရားပေါ်နဲ့တရားကင်းစီတရားပေါ်နဲ့တရားကင်းစီသံဃာပေါ်နဲ့တရားကင်းစီကိုလာတဲ့အကျိုးပေါ်တော့တရားကင်းနော်ကိုတရားလာတဲ့တခြားကြောင့်တရားကိုဒီကြောင့်လေးပါဘာမှချုပ်လို့တရားဒီခုပြည့်စုံပါဘုရင့်နဲ့အကျိုးလေးပါကူမင်းနဲ့နေတာပဲမနေဘူးလားကံကောင်းနေတဲ့သက်ရှင်နေတယ်ဘုရုကောင်းလို့ပေါ့ခါရကောင်းနေလို့ပေါ့ငယ်စိတ်လေးကောင်းနေလို့ကျေစင်းကောင်းတဲ့ပုဂ္ဂိုလ်တွေရတဲ့ဆင့်တယ်လေရှိတာစိတ်ကတိုက်တိုက်မရှိဘူးလားသူစိတ်ကသူ့တတ်တာလေတော့မြင်ရှိတယ်ပေါ့လေအချို့ကလည်းမဆွေးပြီးကြရနေတာမစားနဲ့မတော်တာပိန်ချုံပြီးသားနဲ့ခမောင်းဆုံးလို့ပါလေသူစိတ်ကသူ့နေဆင်းမဆွေးဒီစိတ်နဲ့ကသူသေသွားတယ်ဆိုတဲ့အိဗယ်ကမရှိဘူးဒါစိတ်ကတတ်တာလေတော့မရှိဘူးအဲ့ဒါကိုလည်းနမိုက်ချက်ကလည်းတရားပေါ်နဲ့တန်လျောင်ရှိတရားပေါ်နဲ့တန်လျောင်ရှိကိုယ်ကျင့်ပေါ်နဲ့တန်လျောင်ရှိနေကိုယ်ကျင့်တာလေဟောတာချွေးလာအဖြစ်မေကံလာအဖြစ်ပဲလို့မှလည်းဖြစ်ဖြစ်ရှိတယ်လို့ပါပါတယ်။ဒါပေမဲ့ကျင့်ပေါ်တာတန်လျောင်လို့သိလိုက်ကိုယ်ကျင့်နေတာဟုတ်မှာဟုတ်ကလားလို့ဒီနေ့လည်းတန်လျောင်မရှိပါနဲ့ရှိကလေးငါဘာဖြစ်ခဲ့ပါလိမ့်မလို့တန်လျောင်မရှိကလေးရုံနေဖြစ်ခဲ့ပါဟုတ်လားငါမေဝနေရသေးရရှိပါဖြင့်ယုံနာယခုတော့ဘယ်လိုနေရမလဲသိနေတဲ့ဥစ္စာရေမေနာဖြစ်ဖြစ်နေနေတယ်ဆိုတော့သိနေတော့ဟောတာဖြင့်သံဃာတွေကရှင်းပြမနေဘူးလားသံဃာတွေကရှင်းပြကြလာနေတော့ဒီလိုဒီကနေ့မှာဒီသံဃာရှိနေတယ်လို့ကိုကျောင်းမှာဘုံဒီပဲသံဃာရှိနေတယ်လို့ရှင်းနေတယ်တဲ့ပေါ့ရှင်းဘုရားကြောင့်ကြိုးရကုန်တည်ပြီလားပုဂ္ဂိုလ်ကြတော့ဘုရားတူအခါတိုင်းသူ
ကြောင့်လည်းသူကုန်ပြီးပြီးကြတာနေတဲ့တော့ဒါအကြောင်းကြောင့်ဖြစ်လာတာအဲဒီဒီမဲ့ဆရာပဲကြောင့်ကိုအကြောင်းချုပ်တာပဲသူကြလေဘာမှသူစမ်းလို့မဟုတ်ဘူးသဘောကျအကြောင်းကြောင့်ဖြစ်လာတဲ့တရားဟာအကြောင်းချုပ်သွားလို့ရှိရင်သူတည်ရနေနိုင်မှာမတည်ရနိုင်လို့ဆိုတာမပေါ်ဘူးလားဟုတ်တယ်လေအဲ့ဒါဒီကိုယ်ပေါ်မှာလည်းကိုယ်ခန္ဓာပေါ်နိုင်တယ်။တန်လျာမရှိနဲ့။ကိုယ်ဖြစ်ဖြစ်ရှိနေတဲ့အကျင့်ပေါ်နေတယ်။တန်လျာမရှိပဲနဲ့။သူရမယ်ဆိုလို့ရှင်ဝိသိကိစ္စကင်းတယ်။ဝိသိကိစ္စကင်းလို့ရှင်ဒိဋ္ဌိကလည်းကင်းတယ်။ဒါကဒိဋ္ဌိဝိသိကိစ္စကင်းတယ်တဲ့ပုဂ္ဂိုလ်ကသောတာပန်ဖြစ်တယ်။ရှင်းလား။ဒိဋ္ဌိဝိသိကိစ္စကင်းတယ်တဲ့ပုဂ္ဂိုလ်ကဖြင့်သောတာပန်ဒိဋ္ဌိတော်ကိုထုံးတယ်ရှင်း။အဲသူတည်းသွားသူတည်းနဲ့နိဗ္ဗာန်သွားတယ်ဆိုတော့ဒါမှန်ပေါ့လေအဲ့ဒါဖြင့်သံဃာကင်းပြီးသေးရအောင်လေအလုံးလုံးခံမှဖြစ်မှာပဲလို့လို့ကတော့ခန္ဓာရှိတဲ့အခါကျတော့သူတည်းကအများကြီးရသေးပဲဒုရှိထားတော့ကသေးနေတဲ့ခန္ဓာကမရမစဲပဲပဲအထူးဆောင်းမှမဟုတ်ပဲဆိုတဲ့ညာမလာဘူးလားလားရှင်းတယ်အခုဒီကတော့ငါတို့ကအများသမုတ်တယ်အသေးဘူးပေါ့ကိုဉာဏ်နဲ့ရှိတာကသေတာတွေကတော့ဘာနဲ့ခဏခဏသေတယ်ဆိုတော့နောက်ပဲတကယ်ရမှလည်းပေါ်ဘူးလားအဲဒါဒါသေရင်းကသေစမ်းကရိုးရလာလို့မင်းလို့ရှင်ဘယ်နဲ့ဖြေကြရိုးရလို့ပါရှင်းညာဘာဖြစ်ကြရိုးရလို့ပဲလို့ဆိုတော့ရိုးရလို့ပြောနိုင်တဲ့စကားကဥပဒနာနဲ့ညာနဲ့မှရှင်းနေတဲ့ပုဂ္ဂိုလ်မှာပြောဥပဒနာမရှင်းတဲ့ပုဂ္ဂိုလ်များမပြောနိုင်ဘူးဆိုတာသဘောကျကြဒါဖြင့်တို့လို့ပြောရပါဘူးဒီလုံးမှာတော့ဖြင့်ကဲမဲ့လို့ယူမဲ့လို့မရှိတာမှန်ပဲဘယ်လိုဆုံးခဲ့တယ်ကဲမဲ့လို့ယူမဲ့လို့မရှိဘူးဆိုတော့ပေါ်ကြအဲ့ဒါနေတော့ကဆရာဘုန်းကြီးလိုက်တွန်းတာလဲဆရာသမားတို့တိုက်တွန်းတာလဲတိုက်တွန်းမှာပဲမင်းတို့ကလည်းလက်ခံယူရနေရတယ်။ယူရမယ်လေစား။နံကာဒီဝိညာဉ်သေတော်ကောင်။နောက်နှစ်ပေါင်းတိတ်မကြပါဘူး။ဒီလိုပြောပေမဲ့လူဒီဟာကိုကွယ်လေဦးမယ်။ရှင်း။ဒီလိုပြောပေမဲ့လူကိုကွယ်ဦးမယ်။ထောင်ရတဲ့နားလည်းကွယ်သွား။မင်းတို့မှလည်းထောင်ရတဲ့နားလည်းကွယ်သွား။သဘောကျ။ပြောမယ်ဆရာနဲ့။ကွယ်ပြောက်။အဲ့တော့ဒီရှင်ကအကောင်းဆုံးပဲရောင်းနိုင်တဲ့ဆရာလေးရှိတယ်။ထောင်းနေတဲ့နားလေးရှိတယ်ဆိုတော့ဒီနေရာမှာညင်းနေတဲ့အချိန်ပဲဆိုတာကိုသဘောကျရောင်းနိုင်တဲ့ဆရာရှိထောင်းနေတဲ့နားရှိတယ်။ဘာဥရောပတရားကိုသွားပြောမယ်။အာဖရိကတရားကိုသွားပြောမယ်ဆိုတော့ပြောနိုင်တဲ့ပုဂ္ဂိုလ်လည်းမရှိဘူး။ထောင်းနေတဲ့နားရှိတယ်။မရှိတော့အခုမဲ့နေပြီကွာ။ရှင်းမလား။ရက္ခမင်းလေးဒီကောင်အဲချက်ကောင်တော့ဘာနဲ့ဆရာဖြစ်တဲ့ဆရာဒီတဲ့မှာနေရည်နဲ့ထိုးလိုက်ပြန်တော့လဲတသမပြောဘယ်နဲ့တသိန်းအောင်ထားပါဒါလေးတော့မှအတော်ရွေးရဟုတ်လားဒီဆဲတော့မှမျိုးတွေပြုံးနေနေရာကများဒါဖြင့်ဘယ်ကသစ္စာတိုင်းမှာဒီနေ့ကဟောတာတဲ့တဲ့ဘယ်လားတဲ့တော်ပြီဉာဏ်သတိတွေကငါဖျားတက်တဲ့တဲ့ဉာဏ်နဲ့လည်းကြည့်လိုက်ပြီကွာတယောက်ကုတည်သွားတော့မတွေ့ဘူးသတိတွေပြနေကြရောဘယ်နဲ့စဉ်းစားမိလဲပြနေကြရောမရှိဘူးဆိုတာနောက်ပါတယ်ကဓမ္မတွေပေါ်ရပေါ်တယ်ဗျာဒါကြောင့်ဘုန်းကြီးပြန်ကြလို့တခါတည်းကိစ္စပြန်ကြလို့ရှိရင်ဖြင့်တင်းနာမှာပြန်ဟောလိုက်နေကုန်းချုပ်တော့မယ်နိုင်ရှိတော့နော်ဘာမင်းနဲ့မရှိခင်သေးလို့ရှင်မဲ့တယ်ဖြစ်တယ်။ဒါနဲ့ကိုယ်ခန္ဓာလုံးလို့သာကိုယ်ခန္ဓာကိုမခင်တဲ့ပုဂ္ဂိုလ်ကငါခင်သေးရဲ့။တခါကိုယ်ခန္ဓာခင်တဲ့ပုဂ္ဂိုလ်လည်းပြုံးနေတယ်မဲ့တယ်ပဲလက်ရမယ်လို့ခင်ဗျားကဟောထားတယ်။ဒါနဲ့မခင်နိုင်အောင်ငါ့ကိုယ်ခန္ဓာမဟုတ်ကြောင်းကောင်းမသိအောင်လုပ်တာဘုရားသစ္စာအရှိပဲဆိုတော့သိအောင်လုပ်တာ။ရှင်းလား။နည်းနာပြီးရော။သုံးနာမှာကပြည့်စုံနေတဲ့ကုသိုလ်လုပ်တယ်ညာလုပ်တာညာဒီကနေ့မှမပြုတ်ရသေးဘူးဆိုတဲ့ဥစ္စာလာလို့ရှိရင်မဲ့ပါမယ်
ရှင်းလားအဲပြည့်စုံပြလိုက်တယ်ပြီးအောင်လုပ်ခံနေရတော့မပြီးဘူးနော်ဒီနေ့မှကလည်းကိုယ့်အကျင့်သိက္ခာနဲ့ကိုလာခဲ့တဲ့လမ်းကိုသွားရမယ်ဖြစ်ထွေကိုဥနေတဲ့ဖြစ်ထွေတွေလျှင်းအောင်ထားရှင်းလို့ပြည့်ကံလာထားလို့တန်လျောက်ဝိသေသာမရှိဘူးနဲ့ဉာဏ်ရောက်နေတဲ့ပုဂ္ဂိုလ်များတယ်တဲ့ဒီဓမ္မတို့မှပြုံးသေးတာရှင်းမလားရှင်းပါဒါပေမဲ့ဒီတရားမှပြင်မဟောပါလေလုံးမင်းသိနေတဲ့တရားဘာဟောသိနေတဲ့တရားဆိုတာကိုတော့တရင်ကြီးနော်အော်သိနေပြန်ရေးတာဗျာဆိုတော့သိနေအကောင်းဆုံးရှိနေသေးတယ်ပြောလို့အကောင်းဆုံးရှိနေတော့အဆိုးကိုဖယ်ပေးကြတာအကောင်းကိုဉာဏ်နဲ့ဖက်ထားအောင်လည်းလုပ်ရတာရှင်းတယ်ဒါရောမင်းတို့ဒီလိုလုပ်ရင်လုပ်ပါမလုပ်လို့ရှင်လည်းလည်းဘုတင်နဲ့မြင်မှောက်ဒီဘုတင်ထားတဲ့မြင်မှောက်လို့ဘုတင်လေတဲ့ကိုကြဆိုင်လက်သက်ဘောပြန်ရောက်ဖို့အရေးဘယ်တော့မှမရှိဘူးရှင်းတယ်ဒီဒုက္ခမင်းတို့ဒီလိုမလုပ်ဖင်းနဲ့မဲ့တဲ့ဘက်ကိုလိုက်ကြလို့ရှင်းတော့ပြန်တက်ဖို့လမ်းလူပြေဖို့မရှိနိဗ္ဗာန်ကျတော့ဝိပဿနာလူပြေတော့ပြန်တတ်နိုင်လို့အကြောင်းရှိသဘောပါဒါဖြင့်တော်ပြီခရားဒီနေ့ဤလိုလူမျိုးစလုံးမှာမဲ့တယ်ဟူပြီးပြန်ကြောက်ပြီးပြုံးတယ်ဟူပြီးကိုယ်သာပြည့်ရပြီလက်ရသိမ့်လို့အရေးကြီးတယ်ဆိုလို့ရှိရင်ဖြင့်ဆက်ပြောရစိတ်တန်ဘဒနာရှုဝိညာဉ်ဘဒနာကျေရာရှုပါတခုရရှုနာမည်မရှိပါနဲ့ဧဘောမောပဲတခုသောတရားနဲ့နိဗ္ဗာန်ပေါက်နိုင်တာဖြစ်နေတော့ဘာမှဗာနေရမရှိပဲနဲ့ဝါကျိုးစားရမရှိသဘောပါရဲ့ကဲဒီနေ့ဒီစဉ်တော့ကြောက်